တော့တယောက်ကလာမေးထားရယ်ဗောနော် Channel EDP ဆိုတော့ Blue Channel ကိုဖိလိုက်မယ် Blue Channel EDP ရဲ့တဲ့ Dio Server ရှင် YSY EDP ရဲ့ဘယ်ဟာပို့ပြီးရွေးတင်လဲအနက်အေးလေးနဲ့မပြင်းမစုခက်တင်နေရချင်ပါတယ်ဆိုတော့အလုပ်တဲမှာသူကအနက်အေးရကြတယ်ပါဆိုတော့ဒီကောင်ကတော့ဖြေရတော်တော်လေးကိုခက်တဲ့ဆိုတော့မေးခွန်းလို့ပြောလို့ရရယ်ဗောနော်ဆိုတော့အမှန်တကယ်ကတော့ဒီမွေးတွေကိုကိုယ်တိုင်စမ်းပြီးတော့မှပဲဘယ်ဟာပို့ကြိုက်လဲဆိုတော့ကွက်ကိုဆုံးဖြတ်တာတော့အကောင်းဆုံးပဲဘာလို့ဆိုတော့ကျွန်တော်ကတော့ဟို customer တွေနဲ့ဟိုဝင်ရှင်းပြချိန်မှာကျွန်တော်ကိုယ်တိုင်လည်းဝင်ရှင်းပြရတဲ့အတွက်ဆိုတော့တကယ်တော့အကြိုက်ကတော့လုံးဝမတူဘူးနော်ဆိုတော့ဒီကောင်လည်းလူအများကြီးကြိုက်ကြတယ်ဒီကောင်လည်းလူအများကြီးကြိုက်ကြတယ်ဒီကောင်လည်းလူအများကြီးကြိုက်ကြတယ်တခါတချို့လူတွေကအဲ့လိုမျိုးအနှံ့နေတိတ်မကြိုက်ကြဘူးဒီရောဆက်ပါဘာလို့ဆိုတော့ဒီကောင်ကဟို open name မှာနည်းနည်းစူးတယ်ပေါ့နော်ဆိုဒီကောင်က fresh ဖြစ်တဲ့ spicy ဖြစ်တဲ့ရည်မွေးဆိုတော့တချို့လူတွေကမကြိုက်ကြဘူးဒါပေမဲ့ဒီကောင်ကလည်းအယောင်အောင်ရည်မွေးမှာပါတယ်ပေါ့နော်ဒီရောဆက်ပါကဆိုတော့ဒီကောင်က bergamot နဲ့ပြီးလို့ရှိရင် pepper နဲ့ sichuan pepper နဲ့ပေါင်းထားတဲ့ fresh spicy ရည်မွေးပေါ့လေဒီကောင်ကဆိုတော့အနံ့က dry down ကြရင်တော့အနံ့အေးတယ်ဆိုတော့ဒီသုံးခုထဲမှာ dry down အနံ့အေးဆုံးပြောပါဆိုလို့ရှိရင်တော့ Dior Safari ဆိုပြောလို့ရတယ်ဒါ Blue Ridge Channel ကြတော့လေဒီကောင်ကအနံ့ဒီသုံးခုထဲမှာဒီကောင် premium အဖြစ်ဆုံးဆိုတော့သူ့ရဲ့ grapefruit ကဒီ designer ထဲမှာတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်ဒီကောင်ရဲ့ grapefruit နဲ့ဆိုတော့ fresh ဖြစ်တယ်သူ့ရဲ့ grapefruit ကဆိုတော့အနံ့ luxury ဖြစ်တယ်တော်တော်လေးကိုအရင် smooth ဖြစ်တယ်ဟိုအနံ့မပြင်းမဆူးဆိုလို့ရှင်တော့ဒီကောင်တော့တိတ်ပြီးတော့မရွေးတင်ဘူးဒါပေမဲ့ဒီကောင်ကလူအများကြီးကြိုက်ကြတယ် YSY EDP နောက်ပိုင်းပို့ပြီးတော့ကြိုက်လာကြတာများတယ်ဗောလေဒီကောင်ကကြတော့ YSY EDP ရကြတော့ဆိုတော့ဒီကောင်ဒီသုံးခုထဲမှာဒီကောင်က long lasting အဖြစ်ဆုံးပဲ YSY EDP က projection လည်းပိုကောင်းတယ်အနံ့ပိုထွက်တယ်ဘီရက်လိုအနံ့ပိုရတယ်စိတ်လန်းဆန်တယ်ဒီကောင်ကကြတော့ premium ရန်ဖြစ်တယ် luxury ဖြစ်တယ်ဆိုတော့အနံ့ quality တခုကိုခံစားနိုင်မယ် pollution နဲ့ကြတော့Dior Sauvage ကကြတော့သူ့ရဲ့ fresh spicy DNA က DNA ထဲမှာပေါ့နော် Dior Sauvage ကအကောင်ဆုံးပဲ designer ထဲမှာဒါပေမဲ့ Dior Sauvage ကတော့လူတိုင်းသုံးတဲ့ရည်မွေးဖြစ်တဲ့အတွက်နည်းလေးတော့ common ဖြစ်တယ်ဆိုတော့ဟိုတခြားလူတွေအများကြီးဆွတ်တယ်ကိုကလည်းဆွတ်တယ်ဆိုတော့ဟိုနည်းနည်းလေးသူများဆွတ်လို့ကိုကဆွတ်တယ်ဆိုလို့ရှိရင်ဟိုမကြိုက်လို့ရှိရင်တော့ဒီကောင်မရွေးတင်ဒါမှမဟုတ်ကိုအနမ်းကြိုက်ရင်ပြီးရောဆိုရင်တော့ဒီကောင်ကိုရွေးတင်တယ်ကောင်းကြတော့ luxury ဖြစ်တယ်ဒီကောင်းကြတော့ pandy နဲ့ fresh ဖြစ်တယ်နည်းလေး sweet ဖြစ်တယ်နည်းလေးချိုတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်ပြောပြနိုင်တဲ့လောက်ပဲပေါ့နော်ဆိုတော့အကောင်းဆုံးဘယ်ဟာအကောင်းဆုံးဘယ်ဟာအညံ့ဆုံးလို့ပြောလို့တော့မရဘူးသူရဲ့ထူးခြားချက်အကိုစီဆိုတာရှိကြရပါတော့ရှိမွေးမှာကျွန်တော်ဆိုတော့ပြောတဲ့အတိုင်းပဲဒီကောင်းဆိုတာရှိတယ်တရှိတယ်ဆိုတော့ကျွန်တော်ပြောပြတဲ့မှာကျွန်တော်ပြောတဲ့ဟာနည်းလေးကိုက်နေလို့ရှိရင်နည်းလေးစမ်းပြီးတော့တုံးကြည့်ပေါ့နော်စမ်းပြီးတုံးကြည့်ပြီးမှတကယ်ကြိုက်တယ်ဆိုတော့မှလင်းကြီးဝယ်တာပိုကောင်းပါတယ်ဆိုတော့အဲ့ဒါပဲပြောချင်ပါတယ်